Fighter ဘွားရဲ့နောက်ဆုံးပွဲကိုထိုးသက်ရတော့မှာဖြစ်တဲ့အောင်လန်းအဆန်းမင်္ဂလာပါ Fight Permit ကနေကြိုဆိုပါရစေ။ကြော်ညာထားတာကပြိုင်ပွဲကိုအောက်တိုဘာ3ရက်နေ့လို့ကြော်ညာထားတာဖြစ်ပါတယ်။ဒါက American စံတော်ချိန်နဲ့ပါမြန်မာစံတော်ချိန်နဲ့ဆိုလို့ရှိရင်စနေနေ့မနက်9နာရီလောက်ကြာပါမယ်။မနေ့ကဆိုရင်အောင်လန်းအဆန်းကကာဇက်စတန်ကဝေဒီတီအောင်ပြီးတော့ပါပြီ။တခုရှိတာကကာဇက်စတန်နဲ့ကရင်းနှီးတဲ့ဆက်ဆံရေးရှိတယ်။တငယ်ချင်းတွေဖြစ်တယ်လို့လည်းပြောကြတယ်။သူကစတူဒီနိုင်ငံသားဖြစ်ပြီးတော့အသက်အရွယ်ကတော့ဖြင့်35နှစ်ရှိပါပြီ။2018မှာဝေတာဝေတန် World Champion ဖြစ်လာခဲ့ပါတယ်။အလဲထိုးပါဝါရှိပြီးတော့ striking သမားပဲဖြစ်ပါတယ်။15ပွဲတီးတီးကိုအနိုင်ရရှိထားပြီးတော့73ပွဲကိုအလဲထိုးနဲ့အနိုင်ရရှိထားတာပါ။အောင်လရဲ့နောက်ဆုံးခီးကတော့လွယ်ကူနေမှာတော့မဟုတ်ပါဘူး။တစ်ဖက်ကကြည့်ရင်လည်းသူ့ဘော်နဲ့ထိုးရမယ့်ပွဲတစ်ဖက်ကကြည့်ရင်လည်းမြန်မာပြည်သက်တွေကိုဖျော်ပြမှုအပြစ်ပေးရမယ်ဆိုတာပြတ်ထားတာကြောင့်ပြည်သက်တွေကိုချစ်တဲ့အောင်လကဒီပွဲကိုအနိုင်ရရှိဖို့အာရုံစိုက်ထားရမှာလည်းပဲဖြစ်ပါတယ်။အောင်လအဆန်းကမြန်မာနိုင်ငံအတွက်လှုပ်ပြထားတာအများကြီးရှိနေပါပြီ။14ပွဲနိုင်ပြီးတော့9ပွဲရှုံးထားပါတယ်။2018ခုနှစ်မှာ Middleweight World Champion ဖြစ်လာခဲ့ပါတယ်။2018မှာ Heavyweight World Champion ဖြစ်လာခဲ့ပါသေးတယ်။ World Championship ဆိုတဲ့နေရာမျိုးမှာ World Champion ဆုကိုမြန်မာနိုင်ငံသားတစ်ယောက်အနေနဲ့နှစ်ကြိမ်ဒီရယူပြထားတာလည်းပဲဖြစ်ပါတယ်။စတင်ပြီးတော့ World Championship မှာမြန်မာဆိုတာတီအောင်ပြသနိုင်ခဲ့တာလည်းပဲဖြစ်ပါတယ်။လက်ရှိကစားနေတဲ့ကစားသမားတွေရဲ့ဥဆောင်လမ်းပြလည်းဖြစ်ပါတယ်။ဒီကစားသမားနှစ်ယောက်ကိုနှိုင်းယှဉ်ကြည့်ရအောင်လရဲ့နောက်ဆုံးထိုးထားတဲ့3ပွဲမှာ1ပွဲနိုင်2ပွဲရှုံးကာဇက်စတန်ရဲ့နောက်ဆုံးထိုးထားတဲ့3ပွဲမှာ3ပွဲလုံးကိုအနိုင်ရရှိထားပါတယ်။အသက်အရွယ်ရကြီးမယ်ဆိုလို့ရှိရင်လည်းအောင်လကအသက်40ရှိပါပြီ။ကာဇက်စတန်က35နှစ်ဆိုတာကြောင့်အောင်လက9နှစ်လောက်ပိုကြီးပါတယ်။အရန်မောင်းကိုကြည့်ရင်လည်းအောင်လက6ဘီတလက်မှာကာဇက်စတန်က9ဘီ10လက်မှာပဲဖြစ်ပါတယ်။သူတို့နှစ်ယောက်ကတယောက်တီးပြီးသားတွေဖြစ်တဲ့ကြောင့်မလို့ငါဘလောက်ဆွမ်းလဲမင်းဘလောက်ဆွမ်းလဲဆိုတာကိုတီးပြီးသားဖြစ်ပါတယ်။ဒီပြိုင်ပွဲကထိုင်းနိုင်ငံမှာကျင်းပမှာဖြစ်ပြီးတော့ထိုင်းရောက်မြန်မာတွေကလည်းတခဲနဲ့အားပေးကြမှာလည်းပဲဖြစ်ပါတယ်။သူကဒီပွဲကိုအတော်လေးအာရုံစိုက်ထားတာလည်းပဲဖြစ်ပါတယ်။သူ့ရဲ့နောက်ဆုံးပွဲကိုအနိုင်နဲ့အဆုံးသတ်ခြင်းပုံလည်းရပါတယ်။ရှာပါဒီတပွဲတာကြီးရတော့မှဖြစ်တာကြောင့်မလို့လက်လွတ်မခံလိုက်ရင်နောက်ဆိုတာဘယ်တော့မှရှိလာမှာမဟုတ်ပါဘူး။သူအနိုင်ရရှိမယ်လို့လည်းယုံကြည်ရဲ့ပွဲဝေးနေတာ9လကျော်လောက်ရှိပြီဆိုတာကြောင့်သူ့အတွက်အများကြီးပြင်လာနိုင်မယ်လို့ဆိုတာကိုယုံကြည်ပါတယ်။ဒီပွဲကတော့မနေ့ပြန်စနေနေ့မနေ့9နာရီဒါမှမဟုတ်9နာရီခွဲလောက်မှဖြစ်ဖို့များတယ်။အောင်လပွဲကတော့9နာရီလောက်ဖြစ်ဖို့များတယ်ဗျ။အားပေးဖို့အဆင်သင့်ဖြစ်ပြီလား။ကျေးဇူးအများကြီးတင်ပါတယ်။